ကိုဒူးကိုခြုံပြီးတော့အောင်မြင်ဖို့နီလန်း၈ခုတစ်သက်တာဖို့မစင်စားပါနဲ့ထိတ်ဆုံးရအောင်တွားနေတဲ့ခီးမှာဒီလောက်ဆိုရင်ရပြီလို့တွေးပြီးနားနေဖို့အချိန်မရှိပါဘူးနှစ်အားလုံးထက်ပို့ပြီးတော့လိလာပါကြိုးစားပါမင်းမဘလောက်ပဲအရေးအချင်းတွေရှိနေပါစေတခြားသူတွေထက်ပို့ပြီးတော့လိလာတခြားသူတွေထက်ပိုကြိုးစားခြင်းစိတ်တွေမရှိဘူးဆိုရင်အောင်မြင်မှုကိုအပြည့်အဝခံစားရမှာမဟုတ်ဘူးသုံးအရှုံးတွေအမားတွေကနေသင်ခန်းစာယူပါအမားတွေလုပ်ပြီးတော့အရှုံးတွေနဲ့ရင်ဆိုင်ကြုံတွေ့ရမှာပဲဒီလိုအခြေအနေမှာဘယ်လိုတုံ့ပြန်တယ်လဲဆိုတာသင်ရဲ့အောင်မြင်မှုကိုအဆုံးအဖြတ်ပေးတာဖြစ်တယ်လေးနေ့တိုင်းစာဖတ်ပါစာဖတ်တာကိုဘယ်တော့မှမရသင့်တယ်လို့အကြောင်းအရာတွေရှာဖွေမှုတွေကိုလည်းပဲဘယ်တော့မှမရလိုက်ပါနဲ့ငါစိတ်ရောကိုယ်ပါကျမ်းမာပါစေအောင်မြင်မှုခရီးလမ်းကိုရှောက်လန်းရမှာစိတ်ရောကိုယ်ပါကျမ်းမာနေဖို့လည်းအရေးကြီးတယ်ဆိုတော့လိုအပ်ချက်ကျမ်းမာရေးကလိုအပ်ချက်တစ်ခုဖြစ်တယ်နေ့တိုင်းလေ့ကျင့်ခန်းလုပ်ဖို့မမေ့ပါနဲ့6ပေးကမ်းစွတ်ကြဲပါချစ်ခင်သူတွေကိုဂရုစိုက်ပါစိတ်ဓာတ်ရောခန္ဓာကိုယ်ကျန်းမာနေုံနဲ့မလုံလောက်ပါဘူးတခါတလေသစ်စိတ်မင်းကိုလည်းပဲအားဖြစ်ပေးဖို့လိုပါတယ်ခုနှစ်ရိုးသားပြီးပွင့်လင်းမြတ်တာမှုရှိပါစေလိညာဟန်ဆောင်မှုတွေကတင်းထန်တလောက်အရာရောက်မှာမဟုတ်ဘူးအမြဲတမ်းပဲရိုးသားဖြောက်မှနေဖို့မလိုပါဘူးဖြောက်တဲ့အပင်ကခုတ်ခံရတာများတယ်လေဒါကြောင့်ရိုးသားမှုရဲ့ခုံကိုလည်းပဲမဆုံးရှုံးစင်နဲ့ရှစ်ရေရှည်အောင်မြင်ဖို့တွေးပါလူအများစုကရေတိုအောင်မြင်မှုတွေနဲ့ရည်မှန်းချက်တွေကိုပဲအာရုံစိုက်တတ်ကြပါတယ်ရေတိုရည်မှန်းချက်တွေကိုအရန်အာရုံမစိုက်ပါနဲ့ဘဝမှာလိုလားအတောင့်တဆုံးအရာအဖြစ်နဲ့ရေရှည်ရည်မှန်းချက်ကိုဦးစားပေးပါဘဝမှာဒီအောင်မြင်ခြင်းဒီအချက်တွေကိုကြော်ဖြတ်ရမယ်တစ်အောင်မြင်ဖို့စူးစမ်းနေတဲ့လမ်းကိုတယောက်ထဲလျှောက်ရမယ်နှစ်အသေးအလေးစူးစမ်းရမှာကိုရှောင်လွဲလို့မရပါဘူးသုံးမင်းအကျင့်ပေါင်းများစွာကြရှုံးလိမ့်မယ်လေးကိုတန်တရားဝင်လိမ့်မယ်ငါအချွတ်အရာတွေကို stay ဖို့လိုမယ်6အချိန်ပေးရမယ်ခုနှစ်ပြန်ရတဲ့ရလာကတော့လုံးဝထိုက်တန်လိမ့်မယ်ဘဝမှာအောင်မြင်ခြင်းဒီအရာတွေကိုကြော်ဖြတ်ရမှာဖြစ်တယ်လူငယ်များအတွက်စာချက်တိုက်ကနေကိုယူထားခြင်းဖြစ်ပါတယ်ကျွန်တော်တို့အတွက်ခွန်အားတစုံတရာရရှိပါစေလို့မျှော်လင့်ပါတယ်